ကိုစန်းစီကနေပြီးတော့ကျွန်တော်တခုခုကျွန်တော်ယူထားရမှာချစ်မွေးပါတယ်ပြီးလို့ရှိရင်ပရိသတ်ကိုစကားပြောတတ်တယ် public speaking ကောင်းတယ်ဘိုးတော်လေးနဲ့စိန်ပေရဲ့ရွာပေါ့နော်ဘိုးတော်လေးနဲ့စိန်ပေရဲ့ရွာဆိုပြီးတော့စကားလေးရှိတယ်ဆုံစင်းပါဂရန်လေးပြူစောပိုင်းမာရစ်ဆာစွမ်းနဲ့အများကြီးရိုက်တယ်ပေါ့နော်စွမ်းအဲ့ချိန်မှာတောက်လျှောက်ရိုက်ပြီးကောက်ရတော့ပါလို့ဆိုလို့ရှိရင်အဲကျွန်တော်တို့ရိုက်ထားတဲ့ကားလေးပေါ့အများကြီးရှိတယ်ဟိုရရဟိုခဏဟိုနည်းနည်းကောက်ရနေအရင်သွားနေရငါအဖခိုင်းထားတဲ့ရရပစ္စည်းလေးစုဆောင်ပြီးတော့ဟိုဖះကိုလိုက်ခဲ့မယ်ဟုတ်ကာမမကတတားကျွန်တော်မကျွန်တော်မကအဲ့လိုတော့မကတတ်ဘူးလို့တချင်းတော့စုမယ်လို့တချင်းတူတူစုမယ်လို့ကျင်းနေတော့သူကလိုက်စုပေးတယ်လိုက်စုပြီးတော့ကျွန်တော်နှစ်ယောက်အတူတူစုရအောင်ညီမကတော့တိတ်တော့ဝါသနာမပါဘူးညီမလေးကဝါသနာပါတယ်ဒါပေမဲ့လှုပ်ဆိုလို့ရှိရင်သူတို့ကလည်းလှုပ်နိုင်တယ်ပေါ့နော်အပိုးတွေပါကြတာဝဲဟိုဘယ်လိုပြောမလဲဒါကိုပဲဟိုလှုပ်ချင်ကြတယ်ဟိုចောင်းမသွားခြင်းဘူးចောင်းမသွားခြင်းအဲ့တော့အငဲကောင်ကသူကအဲ့ဒီဟာလေးလှုပ်ပြီးတော့စောင်းပြီးတော့အဲ့မှာကျော်ပိုးအေးလေးနဲ့အဲ့လိုလှုပ်တော့ပရိသတ်တွေကလည်းအများကြီးကြည့်ကြတယ်အဲ့မှာအပူကတည်းကနာတိမ်မန်းနဲ့ကျွန်တော်တို့နည်းနည်းအဆက်အသွယ်ပြတ်သွားတာလည်းကြားတယ်ပေါ့နော်ကျွန်တော်တို့တင်ဖို့ရှိတာတော့မာမီတက်တို့အဖွဲ့နဲ့ပေါ့နော်မာမီတက်တို့အဖွဲ့နဲ့အဲကျွန်တော်တို့အဲဘိုးတော်လေးနဲ့ဘိုးတော်လေးနဲ့စိန်ပေရဲ့ရွာပေါ့နော်ဘိုးတော်လေးနဲ့စိန်ပေရဲ့ရွာဆိုပြီးတော့ဇာတ်ကားလေးရှိတယ်။ဆုံစင်းပါဂရန်လေးပြူစောပိုင်းမာရစ်ဆာပြီးတော့အများကြီးပါပဲဟာတာပေါ့နော်ပရိသတ်ကိုဖျက်ပြီးဟာတာပေါ့ဟာတာလေးတိုင်းကားလေးရောအများကြီးပေါ့နော်ကျွန်တော်တို့လှုပ်ထားတာလေးရှိတယ်ပြီးတော့အိုးဝေဖူးစာတို့ပြီးရင်အများကြီးပါပဲဟိုတခြားကားတွေကတော့ကျွန်တော်ဟိုအပြင်ကိုရောင်းရင်ကောင်းမလားဒီမှာပဲပြရင်ကောင်းမလားကျွန်တော်စဉ်းစားနေရမှာเนาะအဲဒီဆုံးမှာဘောဘာတွေဖြစ်လာတာတော့ဘာဖြစ်ရမှာလဲခေါကောင်ဘောအကျွေးတော့ကစီချောင်လို့မခေါင်းရဖက်လိုက်ဟိုအပြင်ထုတ်လို့ရေကိုလည်းကျွန်တော်ပြထားတယ်ပြထားပြီးတော့ဒါတွေဝယ်တယ်ဆိုလို့ရှိရင်လည်းကျွန်တော်အပြင်ထုတ်လို့ရင်လည်းပြရင်ပြမှာဟိုကျွန်တော်ဘူသားမှာလည်းပြခြင်းပြမယ်တခြားထုတ်လို့ရင်မှာလည်းပြခြင်းပြမယ်ပေါ့ဟုတ်ပါတယ်เนาะစွမ်းကလည်းသူကမင်းဗီဒီယိုထုတ်လို့ရေးကလည်းကျွန်တော်ပုံမှန်ကျေးဇူးအများကြီးရှိတယ်မင်းဗီဒီယိုထုတ်လို့ရေးကအဲစွမ်းနဲ့အများကြီးရိုက်တယ်ပေါ့နော်စွမ်းကအဲ့ချိန်မှာတောက်လျှောက်ရိုက်ပြီးကောက်ရတော့ပါလို့ဆိုလို့ရှိရင်အဲကျွန်တော်တို့ရိုက်ထားတဲ့ကားလေးပေါ့အများကြီးရှိတယ်တကယ်တည်းမှာပဲဩနေရာလေးဟာငါဧည့်သည်လေးဟာအဲ့တော့အင်ရှင်ကိုခွင်တောင်းရတာပေါ့ဟမ်မင်းမမင်းကကတိပေးထားတယ်နော်ဟိုစွမ်းနဲ့ကတော့တော်တော်ကိုဟိုရင်းနှီးခဲ့တာနေပြောတာငါထွေးမရလုံးဝတာပါれလူမနေရမထွေးရတဲ့ထွေးဝမ်းတာပါれသူဆန်းပေါ့နော်ကျွန်တော်တော့သူတည်းတခုခုယူထားရမှာပေါ့နော်ဘာလို့လဲဆိုတော့ तू ကတော်တော်ဆွမ်းတယ်ဘာလို့လဲဆိုတော့ तू ကထွက်လာတဲ့ပြိတက်ကတော့ဝေါကနေပဲအားလုံးကလက်ခုပ်ပြီးကြိုးဆိုဆိုတော့ဒါသူ့ထဲမှာသူရဲ့ဟိုချစ်မွေးပါတယ်ပြီးလို့ရှိရင်ပြိတက်ကိုစကားပြောတတ်တယ် public speaking ကောင်းတယ်အဲ့တော့နားလည်းပေးပါလို့မာယုံလေးပါရင်ကျွန်တော်တို့ကဖုန်းနဲ့ပဲဆိုရတာဖြစ်ပါလေနော်ပရိသတ်ကဘာကြိုက်လဲဆိုတော့ तू ရဲ့ဒါ skill တခုရှိရပေါ့နော်ပရိသတ်ဘာကြိုက်လဲဆိုတော့ तू သိတယ်ပြီးလို့ရှင်ပရိသတ်ကိုဘာဖြောပြေးရမလဲဘာလုပ်ရမလဲ तू သိတယ်အဲ့လိုဖြောပြေးခဲ့တဲ့အတွက်ဒီဘက်အဲ तू ကျမ်းမာရေးမကောင်းတဲ့အချိန်မှာပရိသတ်တွေကသူ့ကိုချစ်နေတော့မယ်အရိယာကိုအဲဆန်းဘာပဲလို့ तू ကြိုက်တယ်ဆိုတော့ပရိသတ်တွေကအကုန်အများကြီးရှိကြတာဟုတ်အဲ့တော့ဟိုဆန်းကတော့လုံးဝဆန်းကအပြည့်ရှိတော့ကျွန်တော်ကကိုဆန်းစီကနေပြီးတော့ကျွန်တော်တခုခုကျွန်တော်ယူထားမှာအဲ့လိုပြောအဲ့လိုမျိုးပေါ့နော်ပွဲတစ်ပွဲရောက်ရင်ဆန်းရဲ့အားသာချက်တခုကတော့ပရိသတ်တွေကိုချစ်အောင်ပြောတတ်တယ်ဆိုတတ်တယ်ပြီးတော့ပရိသတ်ပေါ်သူအဲ respect ရှိတယ်သူလည်းကြုံတွေ့ခဲ့ရတယ်အများကြီးရှိတယ်အရှင်မတခြားပွဲတွေလည်းရှိခဲ့တယ်ဒါပေမဲ့သူကိုသူပြင်လိုက်တယ်ပြီးလို့ရှင်ပရိသတ်ကို respect ရှိတယ်လေးစားတယ်လေးစားစားပြန်ဆက်ဆံတယ်ပြီးလို့ရှင်ပရိသတ်နဲ့ content ရနေအောင်ပေါ့နော်သူထွက်လာပြီဆိုရင်ပရိသတ်ကဘောကနေလက်ခုပ်တည်တယ်အဲတချင်းထွက်လာပြီဆိုရဲဒါဆွမ်းထွက်တော့မယ်ဆိုတာကိုလုံးဝတီးလုံးမဲ့ရှိသေးတယ်လက်ခုပ်ကစတီးနေပြီပေါ့နော်အဲ့လိုမျိုးပုံစံမျိုးပေါ့နော်အဲ့လိုသူရဲ့အဲဒီဟိုကုသကံတွေပြီးလို့ရှင်တခြားသူရဲ့ဒီပေါ်မှာရှိတဲ့ skill တွေပေါ့နော်အဲ့ဒါတွေပေါင်းဆက်ထားတော့ပရိသတ်တွေက
ဖြစ်ကြတယ်လို့ညင်ဆိုတယ်ကျွန်တော်တော့မှအဲ့ဟိုသူကသူ့အင်ကြီးတွေပြေးဝေးပြီးငါနဲ့အတူတူတဘောလောက်ကပါဆိုကမမကတတားကျွန်တော်မှကျွန်တော်မှအဲ့လိုတော့မကတတ်ဘူးလို့တချင်းတော့ဆိုမယ်လို့တချင်းတူတူဆိုမယ်လို့ကျင်းနေတယ်သူကလိုက်ဆိုပေးတယ်လိုက်ဆိုပြီးတော့ကျွန်တော်နှစ်ယောက်အတူတူဆိုရတယ်အဲ့တော့မူယာမာယာရေပိုလိုနေဆိုတာအဲ့ဒါလေးအချင်းလေးအဲအချင်းနာမည်ကဟိုကနေတင်တာမူယာမာရေပိုလိုနာမည်နော်အဲ့ဒါလေးဝင်းဦးတချင်းလေးနှစ်ယောက်ဆိုကြရတယ်အဲ့လိုမျိုးလေးပေါ့အဲကျွန်တော်ဟိုရိုက်မဲ့ပလန်တွေကတော့အများကြီးရှိပါတယ်ထွက်လာမဲ့အရာတွေလည်းအများကြီးရှိတယ်ကျွန်တော်တို့အပြောတဲ့အလို့ရှိမယ်ပြီးလို့ရှင်မန်ကားလည်းရှိမယ်အများကြီးပြောနော်ရိုက်ကွေးတွေလည်းလောက်ဖို့ရှိပါသေးတယ်ဟုတ်ဟုတ်ပါတယ်တရင်ကျုပ်ပြီးဆိုတော့အဲတရင်ကျုပ်ပြီးဆိုမီးထွန်းရမှာပါကျွန်တော်တို့အဲ့လိုတော့မတွက်ပါဘူးဟိုကျွန်တော်ကရော့လိုက်တဲ့ဟာမဟုတ်ဘူးကတထောင်ပဲဖြစ်ဖြစ်ဟို9000ပဲဖြစ်ဖြစ်ပေါ့နော်ဟိုဟိုဒါအစင်လာတစ်ခုပဲလीအစင်လာတစ်ခုဆိုတော့ကျွန်တော်တို့ကဘယ်ဟိုအဓိကတော့လောက်ချီပြီးတော့ကာယကံဝစီကံမနောကံနဲ့အပြည့်ရရှင်ခွန်လွတ်ပါဆိုကြတော့မယ်လူကြီးကလည်းပြန်ပြီးတော့ကျွန်တော်တို့စုတွေပြင်ပြီဒါပေမဲ့လည်းဒါလေးကိုအစင်လာလေးတစ်ခုပြောင်းလို့ကျွန်တော်တို့ကချင်းလေးနဲ့ကတော့ကာရဝပစ္စည်းလေးနဲ့သွားတယ်ပြီးလို့ရှင်လူကြီးတွေကမဟုတ်ဘူးပြေးတယ်ဒါတဘာဝလေးတစ်ခုကိုအစင်လာပြင်အောင်လို့ကျွန်တော်တို့ဘလောက်ပဲပြေးပြေးပါကျွန်တော်တို့ကဟိုနဲတယ်များတယ်ဟိုစကားဖြတ်ပြီးတော့ပြောရမှာနော်နဲတယ်တချို့ကဖြတ်လိုက်တယ်လေနဲတယ်ဆိုတော့ဟိုကလူကြီးကနဲလားပေါ့မဟုတ်နဲတယ်များတယ်သဘောမထားပါဘူးပေါ့အဲ့လိုမျိုး